channel လေးကို like subscribe လုပ်ဖို့မမေ့ပါနဲ့နော် အလုံးမင်းငလာပါဗျနေလာပေဒီမိုဘိုင်းပလီကေးရှင်းမှာကြိုးဆိုပါတယ်ဒီနေ့ data အတွက်နေလာရဲ့မင်းငလာအခါပေးစီစံမဲ့ဖြစ်ပါတယ်ခொနဲ့သားများအလုံးစိအချမ်းသာရဲ့ကိုအီကြမအင်လေးရှိကြပါလိဒီနေ့ data ကိုလည်းမင်းငလာတရားဝင်အညီကျင့်ကြံနေထိုင်နိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီနေ့မှာခொနဲ့သားများအလုံးတဲ့မင်းငလာအခါပေးတဲ့ကိစ္စမျိုးလေးရှောင်းရှောင်းကိစ္စတွေအကျိုးပေးမဲ့ဝက်စာသုံးဆောင်အောင်တွေလက်ကီးနံပါတ်တွေအညံ့အဆူတွေပြင်ပြောင်းစီမဲ့ယရိယာစီရင်နေစသဖြင့်အကြောင်းအရာစောစောလေးလေးကိုပျော်ပေးသွားမှာဖြစ်ပါတယ်ဒီနေ့ကမြန်မာသက်ကြီးထောင်382ခုတည်ရင်းကျလဆန်း၄ရက် engine 2နေလည်းဖြစ်ပါတယ်ခရိုင်2020ခုနေ့အော်တိုပါလာ20ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက်9:34မိနစ်မှာအာရုံတတ်ပါတယ်မနက်6:22မိနစ်မှာနေတွေ့ပြီးတော့ညနေ5:48မိနစ်မှာနေဝင်ပါတယ်အရှိတောင်ရောက်ကဆောင်ရမယ်လက်နေရရဖြစ်ပြီးတော့အနောက်မြောက်ရောက်ကတော့ရှောင်ကြရမယ်ညက်နေရပါမဖြစ်မနေခီးတွေတွားရမယ်ဆိုတော့တတ်နိုင်တဲ့လောက်အရှိမြောက်ရောက်ကိုရှောင်ပြီးတွားပါလာတမောင်းမြေခံရတော့ငကားမြေခံနေနေရဖြစ်တာကြောင့်ຢာရေးဆောက်နေຢာရေးဆိုင်နေຢာရေးမန်းတက်ထိုးတာလေຢာရေးမီ2ဆွာတာမျိုးတွေကိုတော့တတ်နိုင်တဲ့လောက် ရ like ှ ady, ောင်းသေးကြပါလေဒီနေ့မှတိတိမြေခမ်းရ आले ဒီနေ့ခုနေမြေခမ်းတဲ့နေရာဖြစ်တာကြောင့်ဒီနေ့မှခိုင်မာတဲ့ရေရှိတဲ့တဲ့နဲ့အိုးဝင်တိုက်တာအဆောက်အဦဆောက်လို့တာမျိုးတွေတိုက်ထူတာမျိုးတွေပက်နှက်ရိုက်တာမျိုးတွေကိုတော့တတ်နိုင်တဲ့လောက်မလုပ်တော့ပိုကောင်းပါတယ်တိတိရတော့ဒီနေ့ကလာသန်းတိတိလေးလုံးဖြစ်ပြီးတော့ဆင်းရဲခြင်းပြီးလာသဘောဆောင်တဲ့ရေဒါတိတိเจ้าဝင်နေတဲ့နေရာပါဒါကြောင့်ဒီလိုနေရာဒီမှာကတော့မိမိတို့ခက်ခဲနေတဲ့အခက်အခဲတွေ မပြေလည်ပဲနဲ့ရှင်းရခက်နေတဲ့အရှုပ်ထုပ်တွေရှိနေတဲ့ဆိုရင်ဒီလေးမှာပြေလည်အောင်ဖြေရှင်းတွားနိုင်လိမ့်မယ်။ယံဒီအတိုက်ခိုက်တွေကိုထိတ်တက်ရင်ဆိုင်ဖြေရှင်းပြီးတော့အောင်မြင်မှုတွေရအောင်လုပ်သွားနိုင်ပါလိမ့်မယ်။ဒီနေ့မှာမမိ့အနေနဲ့စကားပြောဆိုရမှာကြားခံမပြောဘဲနဲ့မိမိကိုယ်တိုင်နှုတ်ကနေတွားရောက်ရင်ဆိုင်ပြောဆိုတာမျိုးတွေအဆင်ပြေတယ်။ငွေကြီးကြီးနဲ့ပတ်သက်ပြီးငွေကြီးချင်းငှားတာပဲဖြစ်ဖြစ်အကြွေးတွားတောင်းတာပဲဖြစ်ဖြစ်လုံငန်းင်းမှာရစရာရှိတဲ့ငွေတွေကြန့်ကြာနေလို့တွားတောင်းတာပဲဖြစ်ဖြစ်ဒီလိုကိစ္စမျိုးတွေမှာ အလုံးပဲဆောင်းရွက်လို့ကောင်းတယ်ထူးထူးခြားခြားဒီနေ့မှငွေကြီးနဲ့ပတ်သက်ပြီးနိုင်တဲ့လောက်လေးပန့်တကူပြတ်ပါညရာနိုင်နဲ့ရာ500နိုင်500တထောင်နဲ့တထောင်ပေါ့လမ်းမှာပန့်တကူပြတ်တယ်ဆိုတော့လူမသိအောင်ပစ်ချလိုက်ပေါ့အဲ့လိုမျိုးလေးလှုပ်ပေးချင်းပြီးတိတိတသားငွေကြီးကံကိုပို့ကောင်းစေတဲ့ညရဲ့ပဲဖြစ်ပါတယ်ရန်သူစခန်းကိုတင်ပိုက်တော်မျိုးတွေရန်သူတွေကိုခြေမုံးတော်မျိုးတွေဆောင်းရွက်လို့ကောင်းတယ်ညရဲ့ပါဒီနေ့မှအကောင်းဆုံးလှုပ်ဆောင်တဲ့နေကိစ္စကတော့ကျွန်တော်တို့အ धिक အားဖြစ်ကတော့ တပ်ပင်စိုက်ပြိုးတာအမျိုးတွေရေရှိလောက်ကောင်မဲ့လုပ်တွေကိုစတင်လုတ်တာအမျိုးတွေပြီးတဲ့ပြီးရောအရက်တို့အဖျော့ရမကတော့စတဲ့ပြေရေနဲ့ပတ်သက်တဲ့လုံငါစီပွားလုတ်ကောင်ဆောက်ရတာအမျိုးတွေပြီးလည်းပြီးရောပြစ်ထားတဲ့အလုပ်တွေဗောနော်အစမပြေတော့ဘောက်ကွာဆိုပြစ်ထားတဲ့အလုပ်တွေပြန်လို့ကြည်တာအမျိုးတွေကဒီနေ့အတွက် အစင်ပြေတတ်တဲ့အတိတ်ရဲ့ကောင်းကျိုးဆိုးကျိုးကိုခံစားရတဲ့နေရဖြစ်တာကြောင့်အရင်ကကောင်းနာတွေလောက်ခဲ့လို့ကောင်းကျိုးတွေမခံစားရဘူးဆိုရင်ဒီလိုနည်းမျိုးမှအဲ့ဒီကောင်းကျိုးတွေကပြန်လဲခံစားရတတ်လို့မိမိမဟုတ်တာလောက်ထားရင်လေအဲ့ဒီအဆိုးတွေရဲ့ဒဏ်ကိုဒီနေ့မှပြန်ခံစားရနိုင်တဲ့အနေအထားပဲဖြစ်တယ်။ပြီးတော့ဒီနေ့မှမိမိစိုက်ပျိုးထားတဲ့ကောက်ပဲသီးနှံတွေကိုပိုးသက်ဆေးဖြန်းတာမျိုးတွေဆောင်ရွက်လို့ကောင်းတဲ့လုံငံ့အတွက်လိုအပ်တဲ့ငွေကြေးလိုအပ်တဲ့အရင်းနှီးမြုံနာမှုတွေအတွက်ရှယ်ယာဝင်တွေခေါ်ယူတာမျိုးတွေဒီနေ့မှဆောင်ရွက်လို့ကောင်းတယ် ပြီးတော့ဒီဇိုင်းဆွဲတာတွေဖက်ရှင်ရှိုးပွဲချင်းပတာမျိုးတွေစောင့်ရလို့ကောင်းပါတယ်။ဒီလိုနေရမှာအဓိကအပြည့်လောက်ကင်ဆောင်ရွက်တင်တာကတော့ရရလာဖြစ်တဲ့အတွက်တော့ကျွန်တော်တို့ကောင်းတဲ့ကိစ္စအငြိမလာကိစ္စစသဖြင့်ဒီလိုမျိုးကိစ္စမျိုးတွေဆောင်ရွက်လို့ကောင်းသလိုရတကွန်လည်းကြားရောက်နေတဲ့နေရဖြစ်တာကြောင့်ဒီလိုနေရဒီမှာစတင်လိုက်တဲ့စီးပွားရေးလူမှုရေး၊စားမားရေးပညာရေးနဲ့အလုပ်ကိစ္စရေးရအဖြားဖြားဒီမှာလဲရေရှည်အောင်မြင်မှုတွေကိုရရှိနိုင်တယ်ဆိုတဲ့အနေထားမျိုးကျွန်တော်တို့တွေ့ရပါတယ် နောက်အပြည့်ဒီလိုနည်းမျိုးမှာအရက်သေးတာတောက်စားတာမျိုးဆဲဆိုတာမျိုးတွေတော့တတ်နိုင်တော့ရှောင်သိခြင်းနဲ့အရာတွေလုံလန်းရင်အဆိုးတွေများပြီးအကောင်းတွေယုံနေသွားစီနိုင်နေဆိုတဲ့အနေအထားမျိုးလဲတွေ့ရပါတယ်ဒီနေ့အတွက်ညံ့တဲ့မကောင်းတဲ့ရာဟုကာလာအမှောင်ညင်တွေကတော့မုံလဲ2နာရီ45မိနစ်နဲ့ညံ့4နာရီ73မိနစ်ကညံ့ဖြစ်နေတဲ့အချိန်ကာလပါဒါရောဒီချိန်ကာလမှာမင်္ဂလာခါပိတာတွေရေးကြည့်တဲ့လုံငန်းဆောင်တာပြုလုပ်တာတွေငွေပေးငွေယူပြုလုပ်တာမျိုးတွေတော့တတ်နိုင်တော့ရှောင်သိခြင်းပါတယ်ဒီနေ့မှာကံကြမ္မာရဲ့အထောက်အပံ့ကိုရရှိနေတဲ့နေသားမိဒီကတော့ အင်္ဂ <Cornell> ဗုဒ္ဓဘုရားဟုဆနေသားမိတွေဖြစ်ပါတယ်ဒီနေသားတွေကတော့ကံကောင်းနေတဲ့နေသားတွေဖြစ်ပြီးတော့ဒီနေ့မှာကံအားနဲ့ချက်ရှိတဲ့နေသားတမိတွေကတော့တင်းလာတသားမိပါဒါတော့တင်းလာတသားမိတွေကဒီနေ့မှာငွေကြီးနေတဲ့ပတ်သက်တဲ့ကိစ္စမျိုးတွေမှာလွယ်တယ်ဆိုပေမဲ့သူများတွေကိုလက်လွတ်စပယ်ငွေပေးတာမျိုးတွေမဟုတ်ပါနဲ့ကြံတဲ့နေသားတွေကတော့ကံအကောင်းဆုံးမျှပြီးတော့ကံအသင့်နေပါလိမ့်မယ်ဒီနေ့မှာစက်သွေးရအောင် အညီရောင်ခင်ဗျာပါတဲ့ဝယ်စာသုံးဆောင်တွေကိုအထူးလေးထားဝယ်စဉ်သုံးဆွဲခြင်းပြကံကြမ္မာရဲ့မြတ်သားပေးခြင်းကိုအထူးပဲ yaxis ပါလိမ့်မယ်ဒီလိုမှခေါနဲ့သားကြီးများအားလုံးအတွက်လက်ကီးနံပါတ်က3ခေါနဲ့ကနားမှာဖြစ်ပါတယ်အညတ်အဆူတွေပြပြောက်စီပြီးကောင်းကျိုးတွေရရှိစေမယ်ယရေရာကတော့ပြား၏ဖျားကတ်လုပ်ပြီးလိုရာစုတောင်းပါဒါနောက်ဆုံးတော့တွေးဆစဉ်နေတယ်မလို့ယုံကြည်ပါတယ်ခေါနဲ့သားကြီးပေါ့ကောင်းသောလုံရဆန္ဒရဲ့ပြုပါပြီးတော့စိတ်ရင်နဲ့ငြိယခြင်းအောင်ဝိမိကိုယ်ကိုစောင့်တည်နိုင်ကြပါစေဗျာ ဖရိတ်တကြီးကနေသားပေးရငွေစာမှုကိုရယူချင်တဲ့ဆိုရင်တော့ MD ဖုန်းနဲ့8998ကို DD လို့ပြင်ပို့ပြီးရယူနိုင်ပါတယ်။ Application ကို download လုပ်ချင်နေရင်တော့ Google Play Store ကနေပြီးတော့ install ပြုလုပ်နိုင်嘛တဲ့ချင်းနေသားကိုအပ်တင်နေကြတဲ့ပိတ်သက်အူးချင်းစီကိုစျေးစုကြည့်ပေးနိုင်ရှိပါတယ်ချင်း